အားလုံးပဲမင်္ဂလာပါဆက်လက်ပြီးတော့ဆရာ Chapter 2 Exponents and Radical ရဲ့ပတ်တွဲကိုဆက်လက်ရှင်းပြသွားပြီးမှာဖြစ်ပါတယ် Exercise Number 6 နေနဲ့ Reduce the order as far as possible order တွေကိုဆရာတို့က short နိုင်တယ်လို့ short ပြရမှာဖြစ်ပါတယ်အဲ့ဒီတော့ဆရာတို့မေးခွန်းနေနဲ့ A B C D E F G H I ဆိုပြီးဆရာတို့မေးလာတာဖြစ်ပါတယ် solution အနေနဲ့နံပါတ် A မှာဆရာတို့ပေးလာတာမေးခွန်းကတော့ 4 through of 25 ဖြစ်ပါတယ်အဲ့တော့ဆရာတို့ဒီအထဲမှာရှိတဲ့ radicand ကိုဆရာတို့ပြောင်းတဲ့အခါမှာ25ဆိုတာ5 power 2ဖြစ်ပါတယ် rule number 5ရဆရာတို့ order ကိုစားရင် power ကိုလည်းစားရမှာဖြစ်တယ်အဲ့တော့ဆရာဒီမှာ order of power ကိုဆရာတို့ကနှစ်နဲ့စားလိုက်တဲ့အခါမှာ order က2ရမယ် power က1ပဲရတော့မှာဖြစ်တယ်။ဒါကြောင့်မို့သူ့ပြည့်ဆရာတို့က square root of 5ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။ number b အနေနဲ့ 6 root of 4အဲ့တော့ radicand ဖြစ်တဲ့ 4 ဆိုတာ2 power 2ဖြစ်ပါတယ်။အဲ့ဒီတော့ဆရာတို့ order ရော power ရောကိုဆရာတို့2နဲ့စားလိုက်တဲ့အခါမှာ power က1ကျန်မယ် order က3ကျန်မှာဖြစ်တဲ့အတွက်ကြောင့်2 root of 2ဆိုပြီးဆရာတို့ရရှိมาဖြစ်ပါတယ်နံပါတ် C အနေနဲ့ 6 root of 8 8ကဆရာတို့2 power 3အဲ့တော့ order ရော power ရောကိုဆရာတို့3နဲ့စားလိုက်တဲ့အခါမှာ power က1ကျန်တယ် order ဆရာတို့2ကျန်တာမလို့ဆရာတို့ order 2ဆိုရေးစရာမလိုပါဘူးဒါကြောင့်မို့သူ့ဖြစ်နေတဲ့ square root of 2ဆိုပြီးတော့ရရှိมาဖြစ်ပါတယ်number d နေနဲ့ 9th root of 8y power 3အဲ့တော့ဆရာကဒီအထက်က radicand ကိုပြောင်းတဲ့အခါမှာ8က2 power 3 y power 3ကတော့ y power 3ပါပဲအဲ့တော့ဆရာတို့ကဒီမှာ order နဲ့ power ကိုဆရာတို့က3နဲ့စားလို့ရတာဖြစ်ပါတယ်အဲ့တော့နှစ်ခုစလုံး3နဲ့စားတဲ့အခါမှာ power တွေကတော့1ပဲကျန်မှာဖြစ်ပြီးတော့ order ကိုဆရာတို့3နဲ့စားတဲ့အခါမှာတော့9ကို3နဲ့စားတော့order 3ကျန်ကြတာမို့လို့သူရဲ့ဖြစ်နေတဲ့ true root of 2 by ဆိုပြီးရရှိมาဖြစ်ပါတယ်နံပါတ် E နေနဲ့ပေးထားတဲ့မေးခွန်းကတော့ 6 root of 27 power 3အဲ့တော့ဆရာတို့ order ရော power ရောကိုဆရာတို့ဒီမှာ3နဲ့စားလိုက်တဲ့အခါမှာ power ကတော့3ကျန်တယ် order ကတော့3နဲ့စားတဲ့အခါမှာ2ပဲကျန်ပါတယ်ဒါကြောင့်မို့ဆရာတို့ square root of 27ဆိုတဲ့အဖြစ်ကိုရရှိมาပဲဖြစ်ပါတယ်နံပါတ် F အနေနဲ့ပေးထားတဲ့မေးခွန်းကတော့ 8 root of a power 2 into b power 4 အဲ့တော့ဆရာတို့ order ရော power ရောနှစ်ခုစလုံးဆရာတို့က2နဲ့စားလို့ရမှာဖြစ်တယ်အဲ့ဒီတော့ဆရာတို့ order ကို2နဲ့စားလိုက်တဲ့အခါမှာတော့ a power 1 b power 4 2နဲ့စားတော့ b power 2ကျန်မယ်ဒီ order ဖြစ်တဲ့ 8 ကို2နဲ့စားလိုက်တဲ့အခါမှာ4ရမှာဖြစ်တာမို့လို့ 4 through ofa b power 2ဆိုပြီးတော့လိုချင်တဲ့ဖြေရမှာဖြစ်ပါတယ်နံပါတ် g နေနဲ့ပေးထားတဲ့မေးခွန်းကတော့ 12 root of 64 a power 2 b power 6ဖြစ်ပါတယ်အဲ့တော့ဆရာတို့ order ရော power ရောကိုဘာနဲ့စားမလဲစဉ်းစားဆုံးဖြတ်တဲ့အခါမှာဆရာတို့64ကိုဆရာတို့အရင်ဦးဆုံးအနေနဲ့ a power 2ပြောင်းလိုက်ပါတယ်ပြီးတော့မှဆရာတို့ order of power နှစ်ခုစလုံးဆရာတို့က2နဲ့ပဲစားလို့ရမှာဖြစ်တဲ့အတွက်ကြောင့်2နဲ့စားလိုက်တဲ့အခါမှာ order 2ကို2နဲ့စားတော့ဆရာတို့6ရမှာဖြစ်ပါတယ်။ထဲမှာရှိတဲ့ power တွေကို2နဲ့စားလိုက်တဲ့အခါမှာတော့ 8 power 1 a power 1 b power 3ဆိုပြီးတော့ဆရာတို့လိုချင်တဲ့ဒီဖြေကိုရရှိမှာဖြစ်ပါတယ်။နံပါတ် h နေနဲ့ပေးထားတဲ့မေးခွန်းကတော့ 72 power 3/5အဲ့ဒီတော့ဆရာတို့ကဒါကို radical form ပုံစံပြောင်းတဲ့အခါမှာ exponent form ဖြစ်နေလို့ဆရာတို့ဒီ power မှာရှိတဲ့ဒီ pin ကြာ5ကိုဆရာတို့ order ဖြစ်သွားလိုက်ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ fifth root of 72လဲဆရာတို့ပြောင်းလိုက်တဲ့အခါမှာ72ဆိုတာဆရာတို့ကဘာရမလဲဆိုရင်ဆရာတို့9 into 8မို့လို့ဆရာတို့က9ကကြာတော့3 power 2 8ကကြာတော့2 power 3ဖြစ်ပါတယ်။ဒါကြောင့်မို့စံဒီ2နေရာမှာက2 power 3 into 3 power 2ပြောင်းလိုက်တယ်။ဆရာတို့ exponent form မှာရှိတဲ့ဒီ pin ကတန်ဖိုး power ဖြစ်ကြံရှိရမှာဖြစ်ပါတယ်။ဆက်လက်ပြီးတော့မှဆရာတို့ကဒီက power ကိုအထည်ကိုမျှထည့်လိုက်တဲ့အခါမှာ2 power 9 into 3 power 6ဖြစ်ပါတယ်။
အဲ့တော့ aura က5ဖြစ်တဲ့ကြောင့် power 5 ထပ်ဖြစ်မဲ့ဟာတွေပဲဆရာတို့ပြန်ပြီးခွဲထုတ်အောင်มาဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့2 power 9ဆိုရင်ဆရာတို့ power 5ရအောင်2 power 5 into 2 power 4ခွဲထုတ်မယ်။ဆရာတို့3 power 6ဆိုရင်တော့3 power 5 into 3ဆိုပြီးဆရာတို့ခွဲထုတ်လိုက်มาဖြစ်ပါတယ်။အဲ့လိုခွဲထုတ်ပြီးတော့မှဆရာတို့ဒီ aura ကို power နဲ့စာလို့ရတဲ့ဒီ2တလုံးအပြင်ထွက်မယ်။aura ကို power နဲ့စာလို့ရတဲ့ဒီ3တလုံးအပြင်ထွက်တော့2 into 3ဆိုတော့ဆရာတို့အပြင်မှာ6ရမယ်။အထဲမှာဆရာတို့2 power 4နဲ့3ရကြံခဲ့မှာဖြစ်မှာ။အထဲမှာ2 power 3အထဲမှာ2 power 4နဲ့3ရကြံခဲ့မှာပဲဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့စေတုဒါကြောင့်မို့ဆရာတို့စေ into fit rule of အထဲမှာကြံခဲ့တဲ့2 power 4 60ကို3နဲ့မျှတော့48ဆိုပြီးဆရာတို့လိုချင်တဲ့ဖြေကိုရရှိမှာဖြစ်ပါတယ်။နံပါတ် i အနေနဲ့ပေးထားတဲ့မေးခွန်းကတော့ true rule of 768ဖြစ်ပါတယ်။အဲ့တော့ဒီ vertical ဖြစ်တဲ့768ကိုဆရာတို့ခွဲတဲ့အခါမှာ4 power 3 into 12ဆိုပြီးတော့ရမှာဖြစ်ပါတယ်။အဲ့တော့ဆရာတို့က aura ကို power နဲ့စားလို့ရတဲ့ဒီ4အပြင်ထွက်မယ်။ဆရာတို့စားလို့မရတဲ့12ကတော့ true or 12ဆိုပြီးတော့ပဲကြံရှိမှာဖြစ်ပါတယ်။နံပါတ်9က find the simplifying form ဆိုတော့အရှင်းဆုံးပုံစံတွေဖြစ်အောင်ဆရာတို့ကရှာပေးရမှာဖြစ်ပါတယ်။အဲ့ဒီအတွက်ဆရာတို့မေးခွန်း ABCD ဆိုပြီးလေးဘုတ်ပေးထားတာဖြစ်ပါတယ် solution အနေနဲ့ဆရာတို့နံပါတ် A ကိုစပြီးကြည့်တဲ့အခါမှာပေးထားတဲ့မေးခွန်းက square root of 9 by 50ဖြစ်ပါတယ်အဲ့တော့ဆရာတို့ကအဓိကဆရာတို့ကဒီ radical နဲ့မရှိတဲ့ဒီ pi by 50ကိုဆရာနှစ်ထပ်ပြအောင်ပြောင်းဖို့တဲ့အရင်ဦးဆုံးအနေနဲ့ဆရာတို့ကအပေါ်ရောအောက်ရောကိုဆရာတို့က2နဲ့မျှလိုက်တဲ့အခါမှာ pi by မှာဆရာတို့ရမှာက50ကို2နဲ့မျှတော့ဆရာတို့100ရမှာဖြစ်တယ်100ကဆရာတို့10 square ပြောင်းလိုက်မှာဖြစ်တယ် 9 into 2မှာတော့ဆရာတို့က9က3 square into 2ကတော့ဒီတိုင်းပဲရရှိမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာ order က2ရှိတာမို့လို့ order ကို power နဲ့ချိန်မဲ့3နဲ့တန်ကဆရာတို့အပြင်ထပ်မှာမို့လို့3 by တန်ရပြီးတော့ဆရာတို့အထဲမှာတော့ square root of 2ဆိုပြီးတော့ပဲကျန်ရှိမှာဖြစ်ပါတယ်နံပါတ် B မှာဆရာတို့ true rule of -192 by 49အဲ့တော့ဆရာတို့ဒီမှာ192ဆရာတို့ factorize စာကွန်ခွဲတဲ့အခါမှာဆရာတို့ဘာရမလဲဆိုရင် 4 power 3 into 3ဖြစ်ပါတယ် minus ရှိတာမို့ဆရာတို့ဒီ4မှာဆရာတို့ minus ထည့်လိုက်တဲ့အခါမှာ minus 4 power 3 into 3 49ကျတော့ဆရာတို့ 7 power 2ဖြစ်ပါတယ်အဲ့တော့ဆရာတို့ order က3ဖြစ်တယ်မို့လို့ဆရာတို့ဒီ pi ကြီးကိုလည်းဆရာတို့ rational gain ဖြစ်အောင်ရှင်းရမှာဖြစ်တဲ့အတွက်ကြောင့်သူ့မှာ7 power 2ပဲရှိတဲ့အတွက်ကြောင့်ဆရာကအပေါ်ရအရောဆရာတို့က7နဲ့မျှလိုက်ပါတယ်အလုပ်များတဲ့အခါမှာအမှက7 power 3ဖြစ်သွားပြီအဲ့တော့ order ကို power နဲ့စားလို့ပြတာမို့လို့7တစ်လုံးအပြင်ထွက်တယ်ပြီးရင်ဆရာတို့ power pi ဝင်မှာလဲ -4 power 3ဒါ3မို့လို့ဆရာတို့ order ကို power နဲ့စားလို့ပြတော့ -4 အပြင်ထွက်အဲ့တော့အပြင်မှာက -4 by 7အတွင်းမှာစားလို့ order ကိုစားလို့မပြတဲ့ဟာပဲကြံခဲ့မှာဖြစ်တဲ့အတွက်ကြောင့် 3 ရဲ့7ရဲ့မျှလာတော့ 21 ကဆရာတို့ true rule of 21ဆိုပြီးတော့ပဲကြံရှိမှာဖြစ်ပါတယ်နံပါတ် C အနေနဲ့ပေးထားတဲ့မေးခွန်းကတော့ 4 rule of 16အဲ့တော့ဆရာတို့16ဆိုတာ2 power 4ဖြစ်ပါတယ်အဲ့တော့ order ကို power နဲ့စားလို့ပြက်တာမို့လို့ဆရာတို့အဖြေအနေနဲ့ဒူးဆိုပြီးတော့ရရှိမှာဖြစ်ပါတယ်။နံပါတ် D အနေနဲ့ပေးထားတဲ့မေးခွန်းကတော့ 2 into 2 root of 56အဲ့တော့ဆရာတို့ 2 ကတော့ဆရာတို့အရှင်းဆုံးပုံစံဖြစ်နေပြီသားဖြစ်ပါတယ်။ 2 root of 56ကိုဆရာတို့ရှင်းဖို့အတွက်အထက် radical ဖြစ်တဲ့ 56 ကိုဆရာတို့စာကွန်ခွဲတဲ့အခါမှာ 8 into 7ဖြစ်ပါတယ်။အဲ့တော့ 8 က 2 power 3အဲ့တော့ဆရာတို့ order ကိုpower နဲ့စားလို့ပြတဲ့2ကအပြင်ထပ်ထွက်တဲ့အခါမှာအပြင်မှာရှိတဲ့2နဲ့မျှတော့4ရမှာဖြစ်တယ်။7ကကြတော့ဆရာတို့ power 1ကစားလို့မပြတာမို့လို့အထဲမှာပဲဆရာတို့ကျန်ရှိတဲ့အခါမှာတော့4 2 2 or 7ဆိုပြီးဆရာတို့ရရှိမှာဖြစ်ပါတယ်။က
ခေါင်းဆောင် 2x3 အနေနဲ့ Operation with Vedigas Vedigas နဲ့ပတ်သက်ပြီးတော့ဆရာတို့တွက်ချက်မှုတွေဆရာတို့ကကြည့်ကြည့်ရမှာဖြစ်ပါတယ်အဲ့တော့ The product of two radicals of the same order is found directly from root 2 of radicals product ဆိုတော့ဆရာတို့မျှောက်လက် two radical of the same orderအရာတူတဲ့ radical နှစ်ခုရဲ့မျှလက်ကိုတဲ့ဆရာတို့ကတွေ့ရှိပါတယ်တဲ့ဘယ်လိုတွေ့ရှိလဲဆိုရင် directly from root 2 of radical root number 2တန်းဆရာတို့ဓာတ်ရိုက်တွက်လို့ရတယ်ဆိုတော့ဆရာတို့တွေ့ရှိပါတယ်ဆိုလိုတာ root number 2ကဆရာတို့ square root of h နဲ့ square root of y ဆိုပါစို့အဲ့တော့ဆရာတို့သူ့မှာရှိတဲ့ radical ချင်းတူနေတာမို့လို့ဆရာတို့တမိုးအရဲထည့်ပြီးမျှလို့ရတယ်ဆိုတော့ဆရာတို့ဒီ root number 2ကိုတုံးလို့ရတယ်လို့ပြောချင်တာပါအကယ်၍ဆရာတို့က the product of two radical of different order order တွေကမတူခဲ့လို့ရှိရင်တော့ order မတူတဲ့ radical နှစ်ခုကိုမျှောက်တဲ့အခါမှာတဲ့ဆရာတို့ can be found using the rule rule စီးမျိုးကိုအသုံးပြုတဲ့အခါမှာဘယ်လိုတွေ့ရှိရမလဲဆိုရင်တို့ဆရာတို့က have been changed ပြောင်းလဲပေးရပါမယ် to the equivalent radical of the same orderorder တူတဲ့ radical တွေဖြစ်အောင်ဆရာတို့ကပြောင်းလဲပြီးတော့မှဆရာတို့ rule ကိုတောင်းလို့ရမှာဆိုတော့ဆရာတို့တွေ့ရှိနိုင်ပါတယ်တဲ့ဆိုလိုချင်တာဆရာတို့က square root of h နဲ့ဆရာတို့က root of y ဆိုပါစို့ order က2ရှိနေပြီဒါမို့လို့ဆရာစစ်ဖြစ်အောင်3နဲ့မျှအောင်မှာဖြစ်တဲ့ဆရာ power လက်3နဲ့မျှအောင်မှာဖြစ်တယ်ဒါကြောင့်မို့ဆရာဘာရမလဲဆိုရင် root of h power 3 into တို့ဆရာစစ်ပြဖို့2နဲ့မြောက်အပေါ်လဲ2နဲ့မြောက်တော့ set rule of 1 power 2ဆိုပြီးရအောင်ဖြစ်တယ်အဲ့တော့မှဆရာ rule ပြန်သုံးတဲ့အခါမှာတော့ set rule of h power 3 1 power 2ဆိုပြီးတော့ရရှိမှာဖြစ်ပါတယ်အဲဆိုလိုချင်တာဆရာတို့ order မတူတဲ့ radical နှစ်ခုမျှောက်တဲ့အခါမှာအရင်ဦးဆုံး order တူအောင်ရင်လုပ်ပြီးတော့မှဆရာ rule number 2တန်းဆရာတို့ဆက်လက်ပြီးတော့ရှင်းရမယ်ဆိုတာကိုဆရာတို့သိရမှာဖြစ်ပါတယ်Example 11 Multiply root 6 by root 15 and express in simpler form root 6 and root 5ကိုမြောက်မယ်ဆရာတို့အဲ့ဒါကိုအရှင်းဆုံးပုံစံပြန်ဖော်ပြပြရအောင်ဖြစ်တယ်အဲ့တော့ solution နေတဲ့ root 6 နဲ့ root 15မြောက်မှာတော့ဆရာတို့က order တူတဲ့ radical နှစ်ခုမို့လို့ root number 2ရဲ့တမိုးအရယ်ထည့်ပြီးမြောက်တဲ့အခါမှာ square root of 6 into 15အဲ့ဒါဆရာတို့သူ့စာကွန်ခွဲတဲ့အခါမှာ6ကိုခွဲရင် 2 into 3 15ကိုခွဲရင် 3 into 5အဲ့ဒါဆရာဒီမှာ3နဲ့3ကိုဆရာ3 square ရတော့အောင်ဖြစ်တယ်အဲ့ဒါ3 square ဆရာတို့ order 2နဲ့စာရေးပြတယ်မို့လို့အပြင်ထွက်တယ်စာလုံးပြတဲ့2နဲ့5အထဲမှာနေခဲ့ရမှာမို့လို့3 into square root of 10ဆိုတဲ့ဖြေကိုရရှိမှာဖြစ်ပါ Example 12Multiply 2 root of 12 by square root of 10 2 root of 12 နဲ့ square root of 10ကိုဆရာတို့ multiply မျှောက်ပြအောင်ဖြစ်ပါတယ် solution နဲ့ဆရာတို့မျှောက်တဲ့အခါမှာဆရာရှေ့ကပြောခဲ့သလိုပဲသူ့မှာရှိတဲ့ဒီ radical ရဲ့ order တွေကမတူတဲ့အတွက်ကြောင့်ဆရာတို့တူအောင်ပြောင်းတဲ့အခါမှာဆရာတို့ဒီ order 3 ကိုကြောင့်ဆရာတို့2နဲ့မျှောက်အောင်မှာဖြစ်တယ်ဒါကြောင့်မို့ဆရာတို့ဒီ power ကိုလည်း2နဲ့မျှောက်မယ်ဒီမှာဆရာတို့ order 2ရှိနေတာမို့လို့ဆရာတို့က3နဲ့မျှောက်ရင် power လဲဆရာတို့3နဲ့မျှောက်အောင်မှာဖြစ်ပါတယ်။ဒါကြောင့်မို့လို့ဆရာတို့က6 through of 12 power 2 into 6 through of 10 power 3ဆိုပြီးရရှိမှာဖြစ်ပါတယ်။အဲ့တော့ဆရာတို့ဒီ same order ဖြစ်တဲ့ radical နှစ်ခုဖြစ်ပြီးမို့လို့တမိုးအရထည့်ပြီးမျှောက်လို့ရရဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ 6 through of 12 power 2 into 10 power 3ရမှာဖြစ်တယ်။ဆက်လက်ပြီးတော့မှဆရာတို့ဒီ12နဲ့10ကိုစကွင်ခွဲတဲ့အခါမှာဆရာတို့12ဆိုတာက3 into 4အဲ့တော့4ဆရာတို့ထပ်ခွဲရင်တော့3 into 2 power 2ဖြစ်ပါတယ်။တန်းကကြတော့ဆရာတို့2 into 5ဆိုပြီးတော့ပဲခွဲလို့ရမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့ 6 root of 3 into 2 power 2 the whole power 2 into 2 into 5 the whole power 3ဆိုပြီးရရှိမှာဖြစ်ပါတယ်။အဲ့တော့သူ့ရဲ့အပြင်မှာရှိတဲ့ power တွေဆရာတို့ပြန်ပြီးမျှောက်ထုတ်လိုက်တဲ့အခါမှာတော့6 root of 3 power 2 into 2 power 4 into 2 power 3 into 5 power 3အဲ့တော့ဆရာတို့ဒီမှာ order က6ရှိတာမို့လို့ power 6ဖြစ်အောင်ပြောင်းလို့ရတာဆိုလို့ဆရာတို့က2 power 7ရမှာဖြစ်တယ်အဲ့တော့ဆရာတို့က2 power 7ကိုဆရာတို့က order
စစ်နဲ့စားလို့ပြအောင်ဆရာတို့တူပါပါစစ် into တူဆိုပြီးခွဲတော့လိုက်ရမှာဖြစ်တယ်အဲ့လိုခွဲတော့လိုက်ရဆရာတို့တူပါပါစစ်ကဆရာတို့ order စစ်နဲ့ခြေွာတဲ့ခါမှာတူသလုံးမြင်ထွက်မယ်ကြံရှိနေခဲ့တဲ့တူရဲ့3 power 2ရဲ့ 5 power 3ကိုဆရာတို့မျှလိုက်တဲ့အခါမှာဆရာတို့ကျင်တဲ့225 0ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မလို့ဆရာတို့အဖြေအနေနဲ့2 into square root of 2250ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်။ဒါဆရာသင်ခန်းစာကိုဒီမှာပဲရနာလိုက်ပါတယ်။နောက်လာမယ့်သင်ခန်းစာတွေမှာလည်းဆက်လက်လေ့လာကြပါလို့အကြံပြုလိုပါတယ်။အားလုံးကျေးဇူးတင်ပါတယ်။ကျမ်းမာချမ်းသာကြပါစေ။